အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းတင်ခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းတင်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းဆရာလေးဆရာငယ်ရဲ့နှစ်ခုနဲ့သားသမီးများအတွက်2023ခုနှစ်6လပိုင်းဇွန်လအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမသိမီမှာကျွန်တော်ရဲ့မင်းတင်ခါ channel ကို subscribe မနေရသေးဘူးဆိုရင် subscribe လည်းနေပြီးအားပေးသွားကြပါလိုက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချင်းမိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်ရဲ့မင်းတင်ကား channel ကနေစုမုံကောင်းတောင်းပန်လိုက်ပါတယ်ခင်ဗျာကဲဒီဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့တလတာဘေးရင်ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာအခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါသားသမီးတွေအနေနဲ့မိတ်ဆွေတို့ရဲ့စိတ်ထဲမှာများမကြမီအောင်မြင်မှုတွေကိုအလိုရှိနေတယ်လုပ်ငန်းနိုင်ငံနဲ့ပတ်သက်လို့ယာထုလုပ်ငန်းနဲ့ပတ်သက်လို့အဆင်ပြေပြီးတိုးတက်ရှင်တယ်လက်ရှိနေရာကိုရောင်ရဲတင့်တိမ်ခြင်းမရှိဘဲနဲ့တိထပ်ပုံမှုလိုချင်နေတယ်ထို့တူပဲမျောလင့်တောင်းတထားတယ်လို့လည်းမကြမီဖြစ်လာမယ်ဖြီးဖြူဆောင်ကင်းကြီးကိုဆရာကထိထိတွေ့နေရပါတယ်ခင်ဗျာဆိုတော့အင်္ဂါတွေအနေနဲ့အရာရာအဆင်ပြေပြီးထွန်းတောက်ပြီးတော့ကန္တရာဟာမိတ်ဆွေပတ်မှာရှိကိုရှိလာမယ်ကာလဒါကြောင့်ငါးလပိုင်းအတွင်းမှာဘလောက်ပဲခက်ခဲခက်ခဲရှောက်လာပိုင်းဟာအင်္ဂါတွေအတွက်ကန်စတာကန်ကြမှာကောင်းပါမယ်တိတိကျကျဆိုရရင်6လပိုင်း9ရက်ကျော်ရင်ကံကောင်းမှုတွေတတိကြီးရရှိလာမှာအတေးကြပဲဖြစ်ပါတယ်ခင်ဗျာဆိုတော့ကျမ်းမာရင်းနဲ့ပတ်သက်လာရင်တော့ဆွနက်ကဇာပြောခဲ့တယ်လို့တင်းလာလေလို့ပါပဲလေနဲ့ပတ်သက်တော့ကျမ်းမာရေးတွေကယူဆိုင်ပါနှလုံးနဲ့ပတ်သက်တော့အရာလေးတွေကယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်အသက်ရှူကြတာမျိုးလေးတွေလေထိုးလေအောင်တာမျိုးလေးတွေဖြစ်တတ်ပါတယ်အခက်မသိရင်ခွဲစိတ်ရတတ်ပါတယ်ကယူဆိုင်ပေးပါငါတို့ကအချိန်ကရှိတဲ့သူတွေပုံမှုကယူဆိုင်ပေးဖို့လိုအပ်ပါတယ်ဒါအပြင်စုံအတက်ပညာမကောင်းတဲ့ပညာရက်တွေနဲ့ပြူစားတိုက်ခိုက်ရှင်းမျိုးတွေလည်းကြုံရတတ်ပါတယ်ဒါကြောင့်ကယူဆိုင်ပေးဖို့လိုအပ်ပါတယ်တို့တော့ငွေကြေးနဲ့ပတ်သက်လာရင်အရာရာဦးစီးဦးဆောင်လုပ်ပါအစီအပြေအောင်မြင်ပြီးတော့လန်လွန်ထားတဲ့ငွေကြေးတွေငွေကြေးနဲ့ပတ်သက်ရင်အရာရာကိုရှေ့တူဆောင်ရွက်ရင်အဲ့နေရင်တော့မရဘူးပေါ့ဗျာနော်ဆိုတော့တို့တော့ဆရာရဲ့တန်းကိုမှန်လာဗျာလေဟောလိုက်တာလေကျေးဇူးတင်ပါတယ်နော်တို့တော့ငွေကြေးနဲ့ပတ်သက်ရင်အခက်အခဲမိနာပင်ဖြစ်စေကိုကိုယ်တိုင်ဦးစီးဦးဆောင်ပြီးတော့အမည်နာမခံပြီးလုပ်လိုက်ပါတကယ်လို့မိတ်ဆွေရဲ့စီးပွားရေးအခက်အခဲလေးတွေပေါ်နေရင်တော့ဇတိကိုယ့်ရဲ့တဦးတယောက်နာမည်နဲ့အမည်ခံထားလို့ဒါဆိုရင်ကိုယ့်ရဲ့အမိခံပြီးရောင်းလိုက်ပါ။နင်းရဲ့လို့ဝယ်မယ်လင်မယားချင်းတော့ဒီလိုမျိုးလုပ်လိုက်စတိရောင်းလိုက်ပါ။ကံအရာတိုးတက်ပြီးအောင်မြင်လာပါလိမ့်မယ်။သို့တော့မိမိတို့ရဲ့အိမ်ထဲမှာထီးအဆုပ်လက်ပိတ်စင်နိုင်ပါလေ။ထီးအပြတ်တွေရှိရင်စွန့်ပေးပါ။ဒါအပြင်ဖနက်အဆုပ်အဟောင်းတွေအိုးအပေါက်အိုးအဆုပ်လေးတွေရှိရင်အိုးဆိုတာမြေအိုးတွေနော်။ဟိုသမင်းအိုးချက်တဲ့အိုးတွေမှာအပေါက်တွေအဆုပ်တွေအသုံးမပြုတာတွေမလိုအပ်တော့ရင်စွန့်ပေးပါ။လက်ပိတ်စင်နိုင်ပါလေ။ထို့တူမိမိတို့အနေနဲ့ငွေနေတွေမှာအဝေးအစားဖနက်အထီးဝယ်လာမျိုးလေးတွေလက်ပိတ်နိုင်ပါတယ်။ဒါကြောင့်လက်မပိတ်အောင်ဆရာကတတိထားပြောဆိုလိုပါတယ်။အလုပ်ကိုင်နဲ့ပတ်သက်ရင်ကိုပိုင်လုပ်လို့လုပ်တဲ့သူတွေလုပ်ငန်းကိုင်ကစတင်လုပ်လို့တဲ့သူတွေရှေ့တိုးဆောင်ရွက်ရန်အကျိုးပေးပါတယ်။အထူးသဖြင့်အင်္ဂါတွေကိုဆရာတတိထားမိတဲ့လောက်ကြားဖြတ်ပြောချင်တာပေါ့။အင်္ဂါတွေဟာသူတို့ရဲ့အင်္ဂါနန်တူတွေဖြစ်တဲ့စက်ပစ္စည်းတွေ၊စံစီစေးစားစားတောက်ကုန်တွေ၊ကိုပိုင်လုပ်ငန်းတွေဒီလိုမျိုးတွေဝါသနာပါကြတယ်ကိုပိုင်ခရီးရှင်းလုပ်တဲ့အလုပ်တွေမှာဟုတ်ပြီးတော့တွေးပြီးလောက်ရတာပေါ့။နာညီနာပူတာကိုမခံနိုင်တဲ့အင်္ဂါသားသမီးတွေကများကြတယ်။ဆိုတော့အင်္ဂါတွေအနေနဲ့စကားအများကြီးပြောရင်အမှားအများကြီးပါတတ်တော့တော်တယ်တွေးရတယ်။ဆိုလိုတဲ့တိပေကအင်္ဂါသားသမီးတွေအနေနဲ့လက်ရှိမှာကိုပြစ်ရှင်တဲ့အလုပ်တွေကိုပိုင်လုပ်ငန်းတွေချစ်တူလုပ်ဆောင်ရန်လိုအပ်ပါတယ်။ထို့တူစက်ပစ္စည်းတွေစားတောက်ကုန်လုပ်ငန်းတွေစက်တူလုပ်ငန်းတွေငွေကြေးဆိုင်ရာအစုဆိုင်ရာကိစ္စတွေအကျိုးပေးပါတယ်။ယာတုလုပ်ငန်းကိန်းကနဲ့ပတ်သက်ရင်ယာတုငွေကတိုးမယ်ဆိုတဲ့မိတ်ဆွေတွေအနေနဲ့ယာတုတိုးဖို့ထပ်အလုပ်တက်ချာနေတာမျိုးတွေအလုပ်ရနိုင်ပါတယ်။ယာရုတိုးဖို့အတန်းအပေါင်းအသင်းမိတ်ဆွေတူတယောက်အဖျက်ဝင်တတ်ပါတယ်။ထို့အတူပဲမြေကိစ္စတွေအမွေကိစ္စတွေအမှုကိစ္စတွေဖြစ်နေရင်ငဘောကအဆင်မပြေတော့လက်ရှိမှာအင်္ဂါတွေဟာအဆင်ပြေပြီးတိုးတက်လာပါလိမ့်မယ်။ခရီးသွားကိစ္စမျိုးတွေမှာမထင်မဖဲပေါ်လာပြီးတော့ငွေကုန်ကြီးကျများရတတ်ပါတယ်။သို့တော့နိုင်ငံခြားခရီးသွားနဲ့ပတ်သက်တာမျိုးလေးတွေဘာသာစကားသင်တဲ့နေရှားမှရှိတဲ့မိတ်ဆွေအပေါင်းအသင်းလေးတွေဒီလိုမျိုးကိစ္စတွေကိုဆောင်ရွက်ပြမှုတဲ့အခါတတိထားပေးပါ။လူလိန်ခံရတတ်ပါတယ်။အပေါင်းအသင်းမှတတ်ပါတယ်။အခက်မသိရင်အရှုပ်အနောင်ဂိမ်းလေးတွေကျောင်းအပ်တဲ့အတွက်ခရုစိုက်ပေးဖို့လိုအပ်ပါတယ်လက်လုံးနဲ့ပဲကြီးတင်တာပါဆိုတော့အထူးသဖြင့်ဘလို့ကိစ္စတွေကြညံ့စီလဲဆိုတော့အပေါင်းအသင်းကိစ္စတွေအပြောအပကိစ္စတွေမှာခရုစိုက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်ထို့အတူပဲဟိုအင်္ဂါသားသမီးမိတ်ဆွေများအနေနဲ့ဒီရက်လာအတွင်းမှာဆိုလို့ရှိရင်တော့မိတ်ဆွေတို့ဟာဒေါသကိုခြေတန်းတင်တာမျိုးလေးတွေညံ့ပါတယ်အပေါင်းအသင်းမိတ်ဆွေတွေစိတ်တော့ကပေးတတ်ပါတယ်။ငကူကမိတ်ဆွေဟောင်းအိမ်တော်ဟောင်းဤစားဟောင်းတွေရဲ့အပူတော့ကလေးကြောင့်စိတ်ညစ်ပြီးဂုံတည်နည်းနည်းပြရတတ်တဲ့အတွက်ကယူဆိုင်ဆင်ခြင်ပေးဖို့လိုအပ်ပါတယ်။အိမ်ရင်းရေးကိစ္စတွေအိမ်တော်ရေးကိစ္စတွေမှာတော့အနှဲငယ်လေးပြဿနာရှုပ်ပေါ်လာပြီးတော့အခက်မသိရင်ကိုကစေတနာဝေဒနာတွေဖြစ်ရတတ်ပြီးတော့နည်းနည်းလေးစိတ်ညစ်အတွေးလုံလာတတ်ပါတယ်။သို့တော့စစဘဝမရှိဘူး။အင်္ဂါရီယာဒီရက်လာအတွင်းမှာတဲပြောရရင်တော့အများနဲ့ပတ်သက်တာတွေစေတနာကိစ္စတွေမှာဘာကူမှဥမဆောင်တင်ဘူး။သို့တော့
လုပ်ငန်းကိစ္စစီးပွားရေးကိစ္စကိုယ်တိုင်အဆက်ဆက်အရာရာအတွက်ကိုယ့်အတွက်ကိုယ်တော့အားလုံးအားတာပြီးတော့ကောင်းမွန်နေတော့ကာလဖြစ်ပါတယ်မထင်မှာပဲဆက်ပစ္စည်းတွေကားတွေဆိုင်ကယ်တွေဝင်လာတတ်ပါတယ်မိတ်ဆွေတွေနေနဲ့အဆက်ဆက်အရာရာလုပ်ငန်းတစ်တည်းလှုပ်ရှင်တွေအလုပ်တစ်တည်းဟောကိုကိုညီကိုမောင်နှမတွေပြန်လဲစုံစည်းတင်ပြပြီးတော့ဝန်သားစရာတဲ့တင်ကြီးကြားရတတ်ပါတယ်ပြီးတော့အလူကြ
ยิ่งใหญ่มาบ้างมิงลาสาวเองเสียหน้าเยอะลาจุยบ่ใช่หรอก้าวมีแต่มียิ่งใหญ่เรียนนี่เนี่ยหรอสู้ยิ่งเสียบ้างมั้งไม่ใช่บ้างทุ่งสันได้มาเว้ยแต่เจ็ดเจ็ดเนี่ยเสียแต่ละก็เลยจะน่าสู้ว่าไม่ใช่บ้างทุ่งตัวอย่างด้วยไม่สวยไม่กะลีมิมิเสียตัวเนี่ยนู้ดอ่ะมีอาม่าเสียตัวยิ่งใหญ่มีตัวมีตัวอุตยาวอยู่อากูนี่ก็แค่เช่นเนี่ยต้องขันมาแต่ส่วนยังเสียบีว่าบ้างไหมลองก็จะจูมาบีว่าบ้างยังไง เอ็งก็เสียใจดีมั้งแต่เราไม่เนี่ยลองก็ซาวาดนะป้าจ๋าเลยอ่ะพี่ว่าบ้างลองก็ซาไม่สวยอ่ะปังเดนปฏิทาเส้นจริงอ่ะรู้อาจารย์เสียทารองเจ้ารู้อะไรอ่ะยาอาศัยอะไรยาดูเรื่องงานการเงินเนี่ยปัตตานีอ่ะปังเดนไม่สวยเลยกูพูดมาพี่ว่าเนี่ยกูพิจารณาอะไรกูเสกเทมาพูดมาพี่ว่าเว้ยพี่เอาลบพี่ออกมาพี่ออกมาปูมูอาตาพี่ออกเที่ยงวันจันทร์มาชิมไหนมาบุช่วยมาเวรวันเนี่ยแล้วไปจับบาร์เลยทุกดูอะไรป้าเวรซ่าอาจจะเล็กพัน
ကျွန်တော်တို့ရဲ့အတွက်ကတော့ဂျားလူတွေမိတ်ဆွေတွေရဲ့တွေးထုတ်မှုတွေကြောင့်အိမ်ဆောင်ရေးလူမှုရဲ့တပုတ်လေးလွင်လေးတွေကြောင့်တရားနဲ့တရားတူးနဲ့တူးမလိုလားအပ်တဲ့အချက်အချင်းလေးတွေပေါ်လာတတ်တဲ့အတွက်ဘယ်ယူဆိုင်စင်နေပြီပါကျွန်တော်ကတော့ဆူဆူဝါဝါမရှိလာပါဘူးခင်ဗျာဆိုတော့ပြည်ညာရေးနဲ့ပတ်သက်လာတဲ့အခါလေမိမိအနေနဲ့အစမှာမိမိဟာနည်းနည်းလေးအခက်အခဲလေးတွေပေါ်ပေမဲ့အဆ
dua kisah ini bapa kiri dua jauh kiri dua ni pada yang kuku lain kui ya apa bapa kisah mau benar lengan kisah lengan kisah dua muzik kisah dua suasan bina malay apa bapa payah buk kiri dua ramu resuin lo ni malay mimi ema payah senduro apa ni apa ni ho senduro jauh buat ada di mana nasi ni ada mak buat apa sumpibu lu apa ni biar ka mesuyo ni ne asas ayah asin bia awam yang duda siapa lunga lu yang mau bimu sang juat time lakau lawa tongcet TV luya aku bimu sang yang awam yang naimare tu dua eh mesuanya aju bia ni dah hari ni ne ingat ingat jen tuai lulu kau mare tu dua tenengon ni datang milih ne tuai lulu kau mare tu ya dua seni datang milih potong pun datang milih ne pada lulu ni mare tuai luya mati mahu puja di masa yang luya mati mahu aju bia tu ayam ni ne asin yang anyu yang asin yang anyu yang ke yang wei yang aju bia mare aju mabi lah garo cuy wa yang anna yang senjat di mare tu dua aju bia tu kenal ni ne tong asa, ne aso, tong asa, xiao aso kena ni de, ne tong xiao kena ni de ha, jo biu zai ba de, a jo ma biu zai de kena garo, kong xie kena, xie kong kena ni ha, mimi a tu a jo ma biu zai tu cheng ni ma sa ni lu da, ane si ba ni me kong ya, me su lu ye, yang gong ni wei gong ni ti du yang ni ha ma, yang tu a yang tu a yang, ta si bu a tu a, la la ba ni pun si bu a tu a, me su lu ni ne, mimi a ma xi de, no, xia dang ni de xiao wu bo ma, xia dang ni de xiao wu ma, tong su de kena ni wu. Tung sura kanan ni boleh jibiru wine lagi ba, jadi orang ni boleh nampak tung boleh jibiru wine lagi ba. Bayang ni jadi jadi, tapi tu ada jadi orang ni jadi kaya tu yang ni, aju bila ni, jadi apa ni? Nasi ya, malin naga lebih yang wajar. Macam mana? Mana fiam ada yang ni? Nasi sura dini ada tung sura ni ba, kosan tuya, sura kau ni. Asal saya ya, awam ni tu tapi tu asim bi ziyang lunga, mesu lu ni ni dia kalah tu masuk ni bo, mesu lu ni ni ada yang biu lu ni mesu ni ha, hala, ada yang biu lu tu bah solusi ni. Tu kadang loga widu sura patiku, taniku lebih nongai. Sana yang di dia dah mui asalnya ni biar tua siapa ni? Dia adalah dalam asimbi awam yang biru, muijikan agam biru asas saya ya asimbi dua siang dua. Ingat ada media ni ni, luar ni jadi hari itu khusus ya, biar biar cuma ni. Ingat ada media ni ni dia lah tu mah asas saya ya awam asimbi bi luar ni jadi hari ni suyen lo. Mimian ni ni, alapan oli tak um luar ni, alapan oli tak um mah nasi bang kupuin titi ku, nasi bang kupuin titi ku, ni yang cidon nasi bang kupuin titi ku. Mimi aye, lengan aye, Allah sebagai bapa, tiada habis dia ka. Nizi, amui na dalih supian biro, tidur adik bani dia, tidur biro, tomahau, amui na dalih supian kayu biro, thawa. Tapi mimi pengen dia lah di sini, awam biro tu dah, lawali mesuraya jauh siaga pion ni. Ingat asal mimi, show lawali tu mah, asal saya ya, awam yang gua bau, tada pusing masih jauh siaga, sudah ambil lagi. Aku dah kalau, tuh dah huyah, tada mimi.